Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်အစားဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းဖြစ်နေပါတယ်အဲ့ဒီအနည်းနဲ့အစရဖြစ်အောင်ဘယ်လိုဖြစ်သွားရမလဲ page quality အနည်းဖြစ်တော့ခဲ့ပြီဆိုရင် Facebook team ကိုဘယ်လို review ဘယ်လို affiliate တင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို content မျိုးတွေတင်ခဲ့မိတဲ့အတွက်ကြောင့်မို့မသိနားမလဲပဲနဲ့ဘယ်လိုအမှားမျိုးတွေလုပ်ခဲ့မိတဲ့အတွက်ကြောင့်မို့ page quality အနည်းဖြစ်တော့ခဲ့တယ်ဆိုပြီးအားလုံးပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်တော့မှရှင်းပြပေးပါမယ်Okay ဒီမှာတစ်ချက်ကြည့်မယ်ဆိုရင်နော် page is at risk ဆိုမှ page quality အနည်းဖြစ်နေပါတယ်ဒီလိုမျိုး page quality အနည်းဖြစ်တဲ့အကြောင်းရင်းဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာအမားတွေခဏခဏလုပ်မိတယ်အမားတွေခဏခဏတင်ပြီးအတွက်ကြောင့် page quality အနည်းဖြစ်တော့ခဲ့တယ်ဒီလိုအနည်းဖြစ်တော့ခဲ့ပြီးချက်ချင်းပြုပြင်လိုက်မှအဆင်ပြေတယ်မပြုပြင်မနဲ့ဆက်လက်ပြီးထားမယ်ဆက်လက်ပြီးမသိပဲဆက်လက်ပြီးအမား content ဘာညာတင်နေမယ်ဆိုရင်ကျွန်တော် page ဒီနားမှာ has been and private has been delete has been removed ဆိုမှဒီ post တင်အပိုင်းပေးတော့ခဲ့တယ် message ပို့တဲ့အပိုင်းပေးမှာ page ပြတ်တော့ခွင့်နိုင်တဲ့အတွက်ကြောင့် active news ဆက်ဖို့လိုအပ်ပါတယ်ပထမ step တော့ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်အနည်းဖြစ်တော့ခဲ့ပြီဆိုရင်ဒီ page မှာ content အသစ်တွေဘယ်လောက်ပဲတင်တယ်လူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့် reach တွေ engagement တွေ view တွေတဖြည်းဖြည်းကျလာမှဈေးအောင်ဈေးဝယ် page ဆိုရင်လည်းဈေးအောင်ဈေးဝယ်ဘာညာပါတော့ခဲ့တဲ့အတွက်ကြောင့် active view ဆက်ဖို့လိုအပ်ပါတယ်နောက်တစ်ခုကဒီ page ကိုနားမသိနားမလဲပဲသူရဲ့ page မှာဘယ်လိုအမှားမျိုးတင်ခဲ့မိလဲဆိုရင်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် comment standard violation ဆိုမှသူရဲ့ page ကျွန်တော်အားလုံးအသေးစိတ်စစ်ကြည့်တဲ့အချိန်မှာဒီ page owner မသိနားမလဲပဲနဲ့သူရဲ့ messenger မှာစကားပြောထားတဲ့ဥစ္စာကိုအလွယ်တကူ screenshot ရိုက်မှသူရဲ့ page မှာတင်ပြီးတော့တယ်လို့ကျွန်တော် root on spam ဆိုပြီးလာတယ်တချို့ screenshot တွေကကျွန်တော်အဲ့မျိုး screenshot ရိုက်ပြီးကျွန်တော် page မှာတင်လိုက်တဲ့အချိန်မှာဟိုဘက်ကခွင့်ပြုချက်မရဘဲတင်လိုက်တဲ့အတွက်ကျွန်တော် page မှာ rule on spam ဆိုပြီးလာပါတယ်တချို့ဥစ္စာမှာမလာပြီမဲ့တချို့ဥစ္စာမှာ rule on spam ဆိုပြီးလာတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့တူဦးတယောက်နဲ့စကားပြောတာ screenshot ရိုက်ပြီးတင်မှာဆိုအဲ့ဒီ screenshot ရိုက်မှာနည်းနည်း crop လုပ်ပြီးမှအဲ့ screenshot ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်တခု add လုပ်ပြီးမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်အဲ့ဒါဆိုရင်တော့ reuse content လုပ်ခင်ပါတယ်နောက်တစ်ခုကျတော့ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား website အခြား internet အခြား page ကတက်ပုံတွေကိုအလွယ်တကူ download ဆွဲပြီး edit မလုပ်ဘဲနဲ့သူရဲ့ page မှာတင်ခါပေါင်းများတဲ့အတွက် page quality အများဖြစ်သွားခဲ့တယ်နောက်တစ် step တစ်ခုကသူရဲ့ page မှာကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား page က video download ဆွဲပြီးမှ edit မလုပ်ဘဲနဲ့တင်ပြီးသွားတဲ့အတွက်သူရဲ့ page ဒီလောက်အများကြီး strike လာတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးဒီ page အနေနဲ့ကန်ကောင်းပါ strike က8ခုလောက်လာ8ခုလောက်တော်ရင် page ဆိုရင်တော့ page ပြတ်သွားခဲ့တယ်ဒါမှ has been removed ဖြစ် post တင်အပိုင်းပေးသွားခဲ့တယ်ဒါပေမဲ့ဒီ page owner ကျွန်တော် service နဲ့ဆော်တော့ခဲ့တဲ့အတွက်ကျွန်တော်ဒီ page ကိုကျွန်တော်အားလုံးအမှားနဲ့ပတ်သက်ပြီးဖြတ်ပြီးမှ fix လုပ်ထားတဲ့အတွက်ကျွန်တော်အခုဒီ page post တင်အပိုင်းအားလုံးအဆင်ပြေနေတယ်နောက်တစ်ခုကျတော့ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ post တွေသူရဲ့ page မှာတင်ထားတဲ့ video တွေကိုသူကိုယ်တိုင်အခြား group ပေါင်းများစွာမှာ sharing လုပ်ထားတယ်နောက်တစ်ခုက page admin page owner နဲ့ sharing လုပ်ထားလို့နောက်တဲ့ fake account သုံးပြီးမှဒီ page မှာတင်ထားတဲ့ post မှန်တွေများအခြား group 100နေရာမှာတော့ပြီး sharing လုပ်တဲ့အတွက်ကြောင့်အဲ့ဒီအဆန်ပတ်သက်ပြီးလုံးဝလုပ်လို့မရဘူး sharing ကအစိုးဆုံးတစ်ခုဖြစ်ပါတယ်ပထမ sharing လုပ်လို့ရှိရင်ကျွန်တော် page ထိခိုက်မှုမရှိပေမဲ့နည်းနည်းကြာလို့ရှိရင်ကျွန်တော် page က reach တွေကျသွားခဲ့တယ် engagement ကျသွားခဲ့တယ်ခါတိုင်းကျွန်တော် live stream လုပ်ပြီးတော့လို့ရှိရင် view က 2k 3k ဖြစ်တဲ့ဥစ္စာကျွန်တော် sharing လုပ်တဲ့အတွက်ကြောင့်ရှေ့ဆက်ပြီးကျွန်တော် live stream လုပ်ပြီးတော့လို့ရှိရင် 2k 3k view ကနေဒီ100ဒါမှမဟုတ်50 20အဲ့လိုကြာတော့ခဲ့တဲ့အတွက်ကျွန်တော် share နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကြာလာလို့ရှိရင် page quality အနည်းဖြစ်တယ်အနည်းဖြစ်တဲ့ကျွန်တော်ဆက်လက်ပြီးအမှားလုပ်မှဆိုကျွန်တော် page က delete ဖြစ်သွားခဲ့တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒါပေမဲ့ဒီ page owner ကျွန်တော် page နဲ့ပတ်သက်အားလုံးနားလေသဘောပေါက်ရှင်းပြပြီးမှသူရဲ့ page မှာဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြောပြမှာဒီ page မှာရှိတဲ့အမှားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှကျွန်တော်ဒီမှာဆိုရင် manage admin ဆိုရှိရကျွန်တော်ဒီ page မှာ current တင်တဲ့ admin remove လုပ်ပြီးမှ admin အသစ်ခင်အဲ့ဒီ admin အသစ်နဲ့ဒီ page မှာ original တက်ပုံလေးတွေ original content လေးတွေတကယ်လို့ copy content ဆိုရင်တော့အဲ့ဒါကိုတခြားလေး edit လုပ်မှဒီ page မှာတင်ပြီးတော့တဲ့အတွက်ကြောင့်ဒီ page ကအခုဆိုရင် request review တင်ဖို့အဆင်သင့်ဖြစ်တဲ့အတွက်ကြောင့် request review တင်ဖို့ဒီနေ့ပတ်သက်ပြီးကျွန်တော်အားလုံး detail လုပ်ပြီးကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်ဒီ video ကျတော့ part 2 video ဖြစ်ပါတယ် part 1 မှာဒီ page ကိုမသိနားမလဲဘယ်နဲ့သူရဲ့ page မှာဘယ်လိုအမှားမျိုးတင်ခဲ့မိတယ် page ကိုဘယ်လို setup လုပ်ပြီးတော့ရတယ် page နဲ့ပတ်သက်ပြီးရှောင်းရမ်းစွာနဲ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်တစ်ချက်တင်ပေးထားပါတယ်အဲ့ဥစ္စာတစ်ချက်တော့ချင်းနေပါတယ်ဒီ part 2 video မှာတော့ဒီ page owner အမှားလုပ်ထားဥစ္စာပတ်သက်ပြီး highlight အနေနဲ့ပြောပြမှာ request review တင်ဖို့ဒီနေ့အဓိကထားပြီးကျွန်တော်ပြပေးတာဖြစ်ပါတယ် request review တော့တင်ဖို့အားလုံးတက်တယ်ဒါပေမဲ့ page ကိုတေချာ setting setup လုပ်ပြီးမှ page မှာအမှား clear ဖြစ်ပြီးဆိုအဲ့ဒါမှ request review တင်ပြီးတော့ပါကျွန်တော် page ကိုတေချာမစစ်ဘဲနဲ့ request review တင်ပြီးတော့မယ်ဆိုကျွန်တော် page မှာဘလောက်ပဲ request review တင်ပြီးတော့ကျွန်တော် page ကမစိမ့်လာပြီးထပ်ပြီးစိုးတော့မနိုင်တဲ့အတွက်ကျွန်တော် attribute set ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ affiliate တင်ဖို့ setup လုပ်ပြီးကျွန်တော်တစ်ချက်သွားလိုက်ပါမယ် affiliate တင်လို့ပြီးတော့ချက်ပြီးဆိုကျွန်တော်ပြန်မှဒီ page ကိုဘယ်လိုလုပ်သွားမလဲဆိုကျွန်တော်ပြပေးမယ်အဲ့တော့ကျွန်တော်ဒီမှာဒီ from ကိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်
လို့ရှိရင်ဒီမှာ copyright from ဆိုရှိရသူ့ရဲ့ page ဒီမှာ copyright strike တွေရှစ်ကျင်တော့လာထားတဲ့အတွက်ကြောင့်ကျွန်တော်ဒီနားတစ်ချက်သွားမှာကျွန်တော်ဒီ asset တစ်ချက်နေမှာကျွန်တော်ဒီမှာဆိုရင်သူ့ရဲ့ page နာမည်တစ်ချက်ရေးပြီးထည့်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်အခုလက်ရှိ affiliate တင်မဲ့ admin နဲ့ email ကျွန်တော်ထည့်သွားရမယ်လက်ရှိသုံးနေတဲ့ email ဖြစ်ပါစေကျွန်တော်ဒီမှာလက်ရှိသုံးတဲ့ email ကျွန်တော်တစ်ချက်ထည့်သွားတယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်အမှတ်ချစ်ပြီးမှဒီဥစ္စာကျွန်တော်တစ်ချက်အမှတ်ချစ်ပြီးဒီအပေါ်ဆုံးလို့ဆိုရင်တော့ကျွန်တော်တို့ page ရဲ့ URL link ကိုတစ်ချက် copy ပြီးထည့်သွားရပါမယ်ကျွန်တော် page ကိုပို့မှတည်တည်ရဖြစ်နေဆိုရင်ကျွန်တော်ဒီနေရာမှာ create username ဆိုရှိရင်ကျွန်တော်ဒီနေရာမှာ username create လုပ်ပြီးတော့မယ်ဆိုရင်ကျွန်တော်တို့ရဲ့ user link က short ဖြစ်သွားမယ်အခုဒီဥစ္စာတော့ username တော့ auto လေးရှည်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မဲ့စာသားတစ်ခုကျွန်တော်ရေးပြီးထည့်သွားရပါမယ်အဲ့အတွက်ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက်ပထမဆုံး copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်စာသားတွေအားလုံးအစစ်အသေးလုပ်ပြီးထားတာပဲအဲ့အတွက်ကျွန်တော်ဒီစာသားနေရာမှာကျွန်တော် link လေးပဲကျွန်တော်တစ်ချက်ပြောင်းလိုက်ပါမယ် okay link ပြောင်းလို့ပြီးတော့ခဲ့ပြီဆိုနောက်ထပ်တင်နေရကျွန်တော်ဒီဥစ္စာတွေကျွန်တော်တစ်ချက်တင်ပြီးသွားရမယ်အတွက်ကျွန်တော်ဒီမှာလည်း link တစ်ချက်ပြန်ချိန်ထားလိုက်ပါမယ် okay နောက်တစ်ခုကျတော့ကျွန်တော်ဒီဥစ္စာလည်းတင်သွားရမယ်အတွက်ကျွန်တော်ဒီဥစ္စာမှာလည်း link တစ်ချက်ချိန်လိုက်ပါမယ်okay link အားလုံးချိန်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်အိမ်ဆုံးကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်ကျွန်တော်ထပ်တာကျွန်တော် page မှာဖြစ်တဲ့ issue ကိုကျွန်တော်ကြည့်ပြီးမှကျွန်တော်စာတွေ CV ထားထားတယ်တခါတည်းကျွန်တော်စာ CV ပြရမယ်ဆိုရင် video အရင်ရှင်းသွားမှာဆိုတဲ့အတွက်ကျွန်တော်တခါတည်းစာတွေပါ CV အစင်တက်လုပ်ပြီးမှ request review တင်ဖို့တင်ပြီး video လေးကျွန်တော် record လုပ်ပြီးတင်ပြီးရဖြစ်ပါတယ် record လုပ်ပြီးတင်ပြီးရတဲ့အကြောင်းရင်းက page owner ဘက်ကလည်း live group ဖြစ်အောင်ကျွန်တော် video ကြည့်နေတဲ့လူတွေအတွက်လည်းအားရအောင်ကျွန်တော်လုပ်ပြီးတင်ပြီးရဖြစ်ပါတယ်အားလုံးယုံကြည်မှုရှိအောင်လို့တစ်ဖက်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်page quality အနေနဲ့ဖြစ်တဲ့ဥစ္စာ screenshot ရိုက်ပြီးတင်ရမယ့်အတွက်ကြောင့်မို့ဒီရဲ့ page quality တစ်ချက်ပြန်သွားပြီးမှကျွန်တော် snap view တစ်ချက်ဖွင့်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် screenshot ဆွဲလိုက်မယ်ဒီဥစ္စာလေးကျွန်တော်နာမည်အပါတစ်ချက်ဆွဲမယ်ဒီ okay ဒီ IM တစ်ချက်နာမည်ဒီ page owner ကျွန်တော်ပထမတစ်ခေါက်တုန်းကသူက service တယ်ပထမတစ်ခေါက် service အတွက်ကျွန်တော်သူ့ရဲ့ page အားလုံးကောင်းသွားခဲ့တယ်အားလုံးကောင်းသွားခဲ့မှာဒုတိယတစ်ခေါက်သူက long service ဖြစ်တဲ့အတွက်ကျွန်တော်ဒုတိယတစ်ခေါက်သူက page quality အနေနဲ့ဖြစ်တဲ့အတွက်ကျွန်တော်ဒီတစ်ချိန်မှာတော့သူ page တစ်ခါတည်း3ခုကျွန်တော်အလုပ်အပ်တယ်မှာပထမတော့ page တစ်ခုပဲ service အပ်တယ်ဒုတိယအချိန်မှာ page 3ခုစလုံးတစ်ခါတည်း service အပ်မှာကျွန်တော်လုပ်ခန့်တယ်ပေါ့ကျွန်တော်လည်းအားလုံးတခြား step လုပ်ထားပြီးထားပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီစတစ်ချက်ချစ်ပြီးမှကျွန်တော်ဒီနာဆိုရင်ကျွန်တော် affiliate တင်မဲ့ admin ရဲ့နာမည်ကျွန်တော်တစ်ချက်ရေးမယ်ပြောမယ်ဆိုရင်ကျွန်တော် sign ထိုးခဲ့နေဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီမှာ full name ဆိုပြီးပြောတာအဲ့တော့ကျွန်တော်နာမည်တစ်ချက်ရေးထည့်ပြီးမှ send ဆိုတော့ပို့လိုက်ပါမယ် send ဆိုပို့ရင်ကျွန်တော်ဒီမှာဆိုလို့ရှိရင် security check ဆိုပြီးလာမယ် I am not report ကိုကျွန်တော်တစ်ချက် tick မှချိပြီးမှကျွန်တော်ဒီမှာသူပြတဲ့ဥစ္စာ traffic light လေးကျွန်တော်တစ်ချက်ရေးပြီးတော့လိုက်ရုံပါပဲခင်ဗျ verify ပြီး submit ခဏလေး submit လို့ routine ဖြစ်နေပါတော့ submit လုပ်တဲ့ချိန်မှာတော့ဒီနေရာတက်ပုံဆက်လက်ယူရတဲ့အတွက်ကြောင့်ဒီမှာ submit from submit successfully ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဆက်တဲ့ request submit တင်အလုံး complete ဖြစ်တော့ခဲ့ပြီဒီ setup တခုနဲ့ပြီးတော့ခဲ့ဆိုမပြီးသေးပါဘူးဒီ page မှာ and original content တင်နေ video ကြောင့်ဖြစ်တယ် copy strike ကြောင့်ဖြစ်တယ်ပြီး sharing ကြောင့်ဖြစ်တဲ့ကြောင့်မို့အနည်းဆုံးတော့3ရက်ကျွန်တော် request ပြီးတင်ပြီးသွားရပါတယ်အိမ်တော့ဆိုရင်ကျွန်တော် Facebook တင်မှာလက်ချက်ခံတော့မှ direct complete လုပ်တော့ရအခုချိန် Facebook တင်မှာလည်း auto system နဲ့တွားတဲ့အတွက်ကျွန်တော် request ပြီးတင်ဖို့ link ပဲပေးတဲ့အတွက် request ပြီးတင်မှာကျွန်တော် page အမှားမရှိအောင်တခြားလေးလုပ်ပြီးတွားရတာပေါ့နော်အဲ့ဒီအစနဲ့ပတ်သက်ပြီး video အဆုံးသားလေးကျွန်တော်တစ်ချက်ပြန်ပြောပြမယ်အဲ့တော့ကျွန်တော်အိမ်ဆုံး affiliate တင်ဖို့တစ်ချက်တွားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာ Facebook page affiliate folder လေးကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ page နဲ့ပတ်သက်ပြီးဖြစ်တဲ့ page ကိုတစ်ချက်ရွေးပြီးတော့တကယ်လို့ကျွန်တော် page ကဒီအခုနောက်ပိုင်းပေါ် page profile ပုံစံ page ဆိုရင်တော့ profile ပုံစံတစ်ချက်ရွေးပြီးတော့ပါတကယ်လို့ classic page ဆိုရင်တော့ page ကိုပဲရွေးပြီးတော့မြင်ရတယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဒုတိယစာသားကျွန်တော်တစ်ချက်ပြန် copy ကူးမယ်ပထမတော့ဒီအပေါ်စာသားတင်တယ်အခုဒုတိယစာသားတစ်ချက် copy ကူးပြီးမှဒီမှာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းလာပြီးတော့ send ဆိုတာပို့လိုက်ပါမယ် okay ဒီမှာလည်း from submit successfully setup ပြီးတော့ခဲ့ပြီးတော့နောက် setup တစ်ခုကျွန်တော်တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာတော့ကျွန်တော် page ရဲ့ URL ကိုတစ်ချက်ပြန် copy ကူးရပါမယ်
ပြီးလို့ရှိရင်ကျွန်တော်တစ်ချက်လာပြီးကျွန်တော် page လုပ်ပြီးထည့်လိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီ affiliate မှာစာသားပေါ့နော်ကျွန်တော်ဒီမှာဆိုရင်ပထမတစ်ခေါက်တင်ဒီစာသားဖြစ်တဲ့ဒုတိယတစ်ခေါက်ဒီစာသားဖြစ်တဲ့တတိယအကြိမ်မှာတော့ကျွန်တော်ဒီစာသားတစ်ခုတင်တာဒီစာသားမှာဆိုရင်လည်းကျွန်တော်လုံးဝ clear လေးဖြစ်အောင်ကျွန်တော်ပြောထားပါကျွန်တော်တို့ကပထမတော့ unoriginal content တင်ပြီး duplicate content တင်ပြီးအတွက်ကြောင့်ကျွန်တော် page quality အနေနဲ့ဖြစ်သွားခဲ့ဒီမှာဆိုရင်အခုဆိုရင် and delete all the duplicate content and reuse one ပြောမစင်ကျွန်တော်ဒီ duplicate content ဆိုတော့ဒီအခြားလူတွေသုံးပြီးသား reuse content ကိုကျွန်တော် duplicate content ခေါ်တယ် copy ကိုလည်း duplicate content ခေါ်တယ် edition ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပြီးမှအခုဆိုလို့ရှိရင် own video own image လောက်ပဲတင်တာဆိုတော့အကြောင်းနဲ့ပတ်သက်အားလုံးရှင်းပြပြီးမှဒီလိုစာလေးတစ်ချက် copy ကူမယ်ပြီးနေမှာတစ်ချက် page လုပ်မယ်အားလုံး page လုပ်ထည့်ပြီးဆိုရင်အခုနောက်တော့ page quality အနီအောင်လေးတစ်ချက်ပြန်မှထည့်လိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်ဒီကအောက်က send ဆိုတာပို့လိုက်ပါမယ် from submit successfully ဆိုကျွန်တော်ဒီဥစ္စာတစ်ချက် okay နေလဲပါမယ် okay နေလဲကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာဆိုရင်ကျွန်တော်ဒီကနေ Facebook တင်မှာ like ချက်ထိုင်လို့ရတယ်ဒါပေမဲ့အခုချိန်မှာ Facebook တင်မှာ like ချက်ထိုင်တော့အလကားတက်တက်ဖြစ်တယ်သူတို့ကပြောလိမ့်မယ် page ကိုအရင်ဖြစ်တဲ့အကြောင်းရင်းလူကြီးမျိုးအငါးပါနဲ့လောက်ခင်းမိတယ်ဒီလိုလောက်ခင်းမိတယ်ဆိုတော့ပြောမယ်ကိုကအဲ့ဒီအမှားကိုပြင်ဆင်ပြီးပြီဆိုလို့ရှိရင်သူတို့ဘက်ကထက်စကားပြောလို့ရှိရင်သူတို့ကဒီ affiliate တင်မဲ့ link လေးတွေဟိုနာဒီနာပုတ်ခတ်တာပဲရှိတယ်ပေါ့နော်ပြောမယ်ဆိုရင်ကျွန်တော်ဒီအခုနောက်ပိုင်း Facebook auto system နဲ့တွားတဲ့အတွက်ကြောင့်တိတ်ပြီးအလုပ်မလုပ်ဘူးကျွန်တော်တို့က link နဲ့တခြား request ပြီးတင်ပြီးမှ page မှာအမှားမရှိအောင်တခြားလေး content ပါညာတင်ပြီးတွားရပါမယ် request review တင်လို့ပြီးတော့ခဲ့ရပဲငါကြိုက်တဲ့တင်မယ်ပဲဆိုလည်းမရပါဘူးကျွန်တော်တင်တဲ့ခါမှာတခြားလေး queue site တင်တော့ရမယ်တကယ်လို့ copy content တင်နေဆိုရင်တော့ပဲ copy content ကို voice over လုပ်ပြီးမှဒီ copyright looking frame ပိုင်းဆိုင်ရာအတန်ပိုင်းဆိုင်ရာ rate ပိုင်းဆိုင်ရာအားလုံး edit လုပ်ပြီးတင်တော့ရင် 100% copyright looking ပါတယ်ကျွန်တော်ရဲ့ဒီ channel မှာကျွန်တော်ရဲ့ page အရှိမကျွန်တော်တင်ထားပြီးအားလုံး live group လုပ်ပြီးမှကျွန်တော်ရဲ့ entertainment page တစ်ခုရှိပါတယ်အဲ့မှာဆိုရင်ကျွန်တော်အားလုံးအခြား page မှာတင်ထားတဲ့ video တွေအခြား YouTube channel တင်ထားတဲ့ video download ဆွဲပြီးမှဘယ်လို edit လုပ်ပြီးတင်တော့ရတာဆိုအားလုံး live group လုပ်ပြီးကျွန်တော်ပြပြတယ်အဲ့ဒီ channel ဆိုကျွန်တော်ဖွင့်လာခဲ့တဲ့ဆိုရင်ခုနှစ်နှစ်ရှိနေတယ်အခုချိန်นี้ပါ copyright မှာလည်းမလာထားဘူး video ဆိုလည်းအပုတ်ထောင်နဲ့ရှိပြီးရှိကျွန်တော်တင်တာပေါ့နော် copy video ချစ်ဖြစ်ပါတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီး edit လုပ်ဖို့လို့နဲ့ပတ်သက်ပြီးမှကျွန်တော် video လေးတင်ပေးထားပါတယ်ကျွန်တော်ရဲ့ဒီ private group တင်တန်းမှာလည်းကျွန်တော်အားလုံးကျွန်တော်ပြောပြရှင်းပြပြီးအားလုံး detail နဲ့လုပ်ကျွန်တော် private group တင်တန်းကြီးရတော့ lifetime အတွက်တစ်ခေါက်ပဲပတ်စံသွင်းရပါတယ်2000ကျပ်ဖြစ်ပါတယ် lifetime အတွက်ပေါ့နော်အဲ့မှာဆိုကိုကြိုက်တိုင်းမေးလို့ရတယ်ဒီကျွန်တော်ဒီ page နဲ့ပတ်သက်ပြီး ads နဲ့ပတ်သက်ပြီး online marketing နဲ့ပတ်သက်ပြီးအားလုံးပါပါတယ်Okay ဒီနေ့ဒီ video မှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ page မှာ account မှာ add account မှာအဲ့ဒါတခုကြုံတွေ့လာခဲ့ရင်တော့အပေါ် Viber နံပါတ် contact လုပ်မှမြင်မြင်ဝင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တိတ်မကြခင်မှာဒီ page ကပြန်စိမ့်မယ်ပြန်စိမ့်တော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ screenshot လေးနဲ့ live group လုပ်ပြီးကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်